မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဖခင်ယေရှုခရစ်တော်ကိုချီးမွမ်းပါれဘေးရောက်ဒီကာလကိုတော့ကိုခေါ်ပါမည်ဆိုတဲ့ကောင်းခြင်းနဲ့86ခုမြောက်သောဆန္ဒငွေ6ကနေခွန်ကိုဆင်ခြင်သွားခြင်းပါれအိုးထာဝရဖျားကျွန်ုပ်ဤပထနာစကားကိုနားထောင်တော်မူပါအတနာတော်ခံသောစကားတန်ကိုမှတ်တော်မူပါဘေးရောက်ဒီကာလကိုတော့ကိုခေါ်ပါမည်ကိုတော့လည်းထူတော်မူတတ်ပါ၏ဒုက္ခတွေပြဿနာတွေဘေးအန္တရာယ်တွေကျွန်တော်တို့ရဲ့လောကကမ္ဘာလေးထဲမှာအရေးပါတဲ့ပြဿနာတွေကိုရင်ဆိုင်ရတဲ့အခါမှာကျွန်တော်တို့မလုပ်ကြမလဲလောကကြီးထဲမှာဘယ်လိုလူပဲဖြစ်နေပါစေဒုက္ခပြဿနာတွေ့ရတဲ့နေ့ဆိုတာရှိနေတတ်ပါတယ်တခါတလေမှာကျွန်တော်တို့ကိုယ်တိုင်ကပြဿနာကိုမီးမွေးခဲ့တဲ့သူဖြစ်ပြီးတော့တခါတလေမှာတော့ကျွန်တော်တို့အိမ်ကိုတခြားကနေရောက်လာတတ်တာလည်းဖြစ်တတ်ပါတယ်အခုအချိန်ကာလထဲမှာကျွန်တော်တို့ဟာဘီးဒုက္ခအန္တရာယ်ကြုံနေရတဲ့ကာလအတွင်းမှာတောင်းရှိနေတာဖြစ်တယ်။လောကကြီးထဲမှာဖြစ်ပျက်နေတဲ့အရာအားလုံးနဲ့အမျှကျွန်တော်တို့အများစုကဒုက္ခနှစ်ရက်တွေကိုရင်ဆိုင်ရနေနိုင်ပါလေ။ကုန်စည်နှုန်းတွေကြီးမားလာတဲ့အတွက်စားဝတ်နေရေးအတွက်ရတဲ့ဝင်ငွေနဲ့မလောက်ငတဲ့အတွက်စီမံခန့်ခွဲရခက်တဲ့ပြဿနာစမဘီအန္တရာယ်တွေကြားမှာကြားရောက်နေခြင်းဒါမှမဟုတ်ကိုနာကိုတဖြည်းဖြည်းနှီးကပ်လာတဲ့အတန်တွေကြားရတဲ့ပြဿနာတဘာဝဘီအန္တရာယ်နဲ့အကျိုးဆက်ကိုရင်ဆိုင်တွေ့ကြုံနေရတဲ့ပြဿနာဈာမကြီးအတွက်လိုအပ်နေတဲ့စေဝါကိုဝယ်ယူလို့တောင်းမရတော့တဲ့အတွက်ဘလို့ကင်တွေရမမသိတဲ့ဈာမကြီးပြဿနာတွေတဏှာကနေတဏှာကိုခီးသွွားရတဲ့အခါမှာပုံမှန်လမ်းကနေမသွားနိုင်တော့ဘဲနဲ့လန်းစုအမျိုးမျိုးကနေတွားနေရတဲ့ပြဿနာစသဖြင့်ပြဿနာအမျိုးမျိုးကိုကြုံတွေ့နေရနိုင်ပါလေကျွန်တော်တို့အားလုံးအနေနဲ့ဒုက္ခပြဿနာရောက်မဲ့နေ့ကိုရင်မဆိုင်ခြင်းတော်လည်းပဲရင်ဆိုင်ရမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာဘလို့တုံ့ပြန်သင့်ပါသလဲကျွန်တော်တို့တုံ့ပြန်နိုင်တဲ့ပထမဆုံးအရာကတော့ကြောက်ရွံ့စိုးရိမ်ပူပန်မှုပဲဖြစ်တယ်ရတဲ့ဝင်ငွေလေးနဲ့ဘလို့ချိုးချံသုံးဆွဲရမလဲတွေ့နေရတဲ့စပေးအန္တရာယ်ကိုဘလို့ရင်ဆိုင်ဖြေရှင်းရမလဲဘလို့ရှောင်ပုံးရင်ဆိုင်ရမလဲနေထိုင်စားတောက်ဖို့ပျက်စီးမှုတွေကိုဘလို့ဖြေရှင်းရမလဲဘလို့ပြန်လည်တည်ဆောက်ရမလဲစေဝါအခက်အခဲကြောင့်ယောဂကိုဘလို့ရင်ဆိုင်ဖြေရှင်းကျော်ဖြတ်ရမလဲအဲ့ဒီလိုပြဿနာပေါင်းမျိုးစုံကရှည်လျားမြားပြပြီးတော့စိုးရင်ပူပန်နေရတဲ့အတွေးတွေကိုရပ်သွားဖို့ရန်အတွက်ခက်ခဲလွန်ပါတယ်ဒါတွေကကိုယ့်အတွက်တွေ့ကြုံနေရတာတွေကမတရားဘူးလို့ပြောရတာကတော့လွယ်ပါတယ်။ငါအမားလည်းမဟုတ်ဘူးမထိုက်တန်ဘူးလို့ထင်ရနေနိုင်ပေမဲ့လူအနေနဲ့ရပ်ဖို့လုပ်ရတာခက်ခဲပါတယ်။အဲ့ဒီအချိန်မှာကိုယ့်ရဲ့လူအစွမ်းကိုပူအားထုတ်ရင်ဆိုင်နိုင်ပါတယ်။ကိုယ့်ရဲ့လူဉာဏ်ပညာနဲ့ခွန်အားကိုအားကိုးနိုင်ပါတယ်။လူတွေကိုအားကိုးနိုင်တယ်၊ငွေကိုလည်းအားကိုးနိုင်တယ်။ပစ္စည်းဥစ္စာကိုလည်းအားကိုးနိုင်ပါတယ်။ဒါပေမဲ့အဲ့ဒီလိုအချိန်မျိုးမှာအရာတွေကိုအားကိုးပြီးတော့မှတုံ့ပြန်တာထက်တုံ့ပြန်နိုင်ဖို့အတွက်အကောင်းဆုံးနည်းလမ်းကတော့ဘုရားသခင်ကိုခေါ်ခြင်းပဲဖြစ်တယ်။ဒါနဲ့ပတ်သက်ပြီးတော့မှတမန်ကျမ်းစာမှာဒါဝိဒ်အကြောင်းကိုဆင်ခြင်ကြည့်မယ်ဆိုရင်ဒါဝိဒ်ဟာဒုက္ခဆင်းရဲခြင်းပြီးအမျိုးမျိုးကိုနှီးမျိုးစုံနဲ့ခံစားခဲ့ရတဲ့သူဖြစ်ပါတယ်။သူဟာဘုရင်အဖြစ်ပိသိက်ခံခဲ့ရပြီးပေမဲ့လည်းသူ့အရင်ဘုရင်ရှောလူရဲ့ပြဿနာရှာခြင်းပြီးအမျိုးမျိုးကိုရင်ဆိုင်ခဲ့ရတယ်သူဟာစပွဲတွေရန်သူမျိုးစုံသူမိသားစုသွေးရင်းသားရင်းတွေရဲ့တစ္ဆာဖောက်မှုတွေဘေးအန္တရာယ်မျိုးစုံကိုခံခဲ့ရတဲ့သူဖြစ်တယ်။အဲ့ဒီဘေးအမျိုးမျိုးဒုက္ခကာလနှစ်ရက်များမှာရင်ဆိုင်နိုင်တဲ့လျှို့ဝှက်ချက်ကိုသူသင်ယူခဲ့ရပါတယ်။အဲ့ဒီရင်ဆိုင်နိုင်တဲ့လျှို့ဝှက်ချက်ကတော့ဘုရားသခင်ကိုခေါ်ခြင်းပဲဖြစ်တယ်။ဘုရားသခင်ကိုခေါ်တဲ့အခါမှာဘုရားသခင်ကဖြေကြားပေးတော်မူမယ်ဆိုတာကိုသူသိပြီးတော့ဘုရားသခင်ကိုယုံကြည်စိတ်ချနေခဲ့ပါတယ်။ကျွန်တော်တို့ယုံကြည်သူဘုရားသခင်ရဲ့သားသမီးတွေကိုကျွန်တော်တို့တွေ့ကြုံရတဲ့ပြဿနာဘေးအန္တရာယ်ရောက်ရာကာလနဲ့နေ့တွေမှာဒါတွေကိုရင်ဆိုင်ဖို့ဘုရားသခင်ကကျွန်တော်တို့တက်ရောက်တဲ့ကိုထားထားမှာမဟုတ်ပါဘူးကိုရောဟာအသင့်ရှိနေပြီးတော့ကိုရောကိုခေါ်တဲ့အခါတိုင်းကိုရောကအပြည့်ပေးလာမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့တတိထားရမယ့်အရာကတော့ကိုရောကိုမခေါ်မိပဲနဲ့ကိုယ့်ရဲ့လူစားတိသဘောတွေအားဖြင့်လူညာ
ပညာခွန်အားပစ္စည်းဥစ္စာတွေကိုအမိမပြုတ်လိုက်မိဘူးပဲဖြစ်တယ်။ယေရမိအခင်ကြီးဆက်ခွန်အငယ်9ကနေ10မှာထာဝရဘုရားမိန့်တော်မူသည့်ကားလူကိုကူးစား၍လူတတဝါကိုအမိပြုတ်သည်ဖြင့်စိတ်လုံးထဲ၌ထာဝရဘုရားထံတော်မှထွက်သွားတော်သူသည်ကျိန်အပ်တော်သူဖြစ်၏။ထိုသူသည်လွင်ပြင်၌ရှိသောသစ်ပင်6ကဲ့သို့ဖြစ်၍ကောင်းကျိုးရောက်ကြောင်းကိုမသိရ။အဘယ်သူမျှမနေသောစားမြေသွေးချောက်တော်လွင်ပြင်၌နေရလိမ့်မည်။ထာဝရဘုရားကိုကူးစားသောသူထာဝရဘုရားကိုမိမိကူးစားရာအကြောင်းဖြစ်စေတော်သူသည်ကောင်းကြီးမင်္ဂလာကိုခံအပ်တော်သူဖြစ်၏။ထိုသူသည်ကယေရှုသောအရ၌စိုက်၍မျက်နှာမှအမျက်ဖြာသဖြင့်ပူသောအချိန်ရောက်ကြောင်းကိုမသိအရွက်မညိုနွမ်းမိုးခေါင်သောကာလ၌စိုးရိမ်စရာမရှိဘဲအစဉ်အမြဲအသီးကိုတိတတ်သောအဖြစ်နှင့်တူ၏လို့ဆိုထားပါလေ။ဒါကြောင့်ကျွန်တော်တို့အနေနဲ့အခုလိုပေးရောက်နေတဲ့ကာလမှာကျွန်တော်တို့အတွက်အသင့်ရှိနေတဲ့ကိုရောကိုခေါ်ဖို့ကိုရောရဲ့အဖြေကိုရယူဖို့ဖြစ်တယ်။ဘုရားသခင်ကိုမခေါ်ဘဲစိတ်လုံးတက်ကနေဘုရားသခင်ထံတော်ကနေမထွက်သွားဖို့ကြိမ်ချင်းခံရတဲ့သူမဖြစ်ဖို့ဘုရားသခင်ကိုအကျွမ်းမဲ့ကူးစားပြီးတော့မှကောင်းကြီးမင်္ဂလာကိုခံယူကြဖို့ဖြစ်တယ်။ပေးရောက်တဲ့ကာလမှာစိုးရိမ်စရာမရှိဘဲနဲ့အစဉ်အမြဲတီးစရာအသီးကိုတီးနေတဲ့သူပဲဖြစ်နေရမှာဖြစ်တယ်။ဆိုတော့ပြာတဲ့ငါကျွန်တော်တို့ BND ရဲ့ဘေးဒုက္ခတွေနဲ့ပြဿနာတွေကိုကျွန်တော်တို့တယောက်တည်းရင်ဆိုင်ဖို့ဘယ်တော့မှထားမှာမဟုတ်တဲ့အတွက် BND ရဲ့ဘေးဒုက္ခကြုံလာတဲ့အခါမစိုးရိမ်ဘူးမကြောက်ဘူးမငြင်းညူဘူးပြာတဲ့ငါကိုခေါ်မယ်ပြာတဲ့ငါကိုခေါ်တဲ့အခါမှာပြာတဲ့ငါကဖြေချပေးမယ်ဆိုတာကိုသိတဲ့အချိန်ဝန်ခံခြင်းနဲ့အတူပြာတဲ့ငါရဲ့ကောင်းကြီးမင်္ဂလာများတည်နေတဲ့သူတွေအဖြစ်ကျမ်းနာဆင်ခြင်ခဲ့သူအားလုံးနဲ့အတူဘုရားသခင်အတူရှိနေပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။